နော်အားစားနဲ့ကာယပညာဦးစီးဌာနညွှန်ကြားမှုချုပ်ဦးထွန်းမြင့်ဖြစ်ပါတယ်။ဒီနေ့ကျင်းပတဲ့ပွဲကတော့ကျွန်တော်တို့ဒါလာမယ့်ဟိုစက်တင်ဘာလမှာကျင်းပမယ်အေရှန်ဂိမ်း19ချိန်မြောက်အာရှအားစားပြိုင်ပွဲရဲ့ဖန်ရမ်းပေါ့။ဖန်ရမ်းအတွက်သတင်းစာရှင်းလင်းပွဲဖြစ်ပါတယ်။ဒီဖန်ရမ်းပြုလုပ်တဲ့ရွယ်ချက်ကတော့အာရှအားစားပြိုင်ပွဲနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ကျွန်တော်တို့မြန်မာပြည်သူတွေကြားမှာစိတ်ဝင်စားမှုမြန်မာလာအောင်ဒါစီးအောင်လုပ်ဆိုတဲ့ရွေချက်နဲ့လုပ်တာဖြစ်ပါတယ်။အဲဒါကို OCA အာရှအားသာအာရှဥလာမြေကောင်စီပေါ့ OCA နဲ့ဒါတက်ဆိုင်ရာအရှင်တရုတ်နိုင်ငံဟန်ချိုမြို့က19ချိန်မြောက်အာရှအားသာပြိုင်ပွဲကျင်းပရေး Organizing Committee ကပေါင်းစပ်ပြီးတော့ဒါကျွန်တော်တို့နဲ့ဆောင်ရွက်တာဖြစ်ပါတယ်။အဲပြည်တွင်းအနေနဲ့ကတော့ဒါရန်ကုန်တိုင်းဒေသကြီးဆွေးနွေးအဖွဲ့နောက်ကျွန်တော်တို့ပြည်ညိုင်းဝန်ကြီးဌာနအောက်မှာရှိတဲ့ရန်ကုန်တိုင်းပြည်ညိုင်းမှုရောနောက်ဒုမုန်နံဦးစီးဌာနအဲဒါတွေကျွန်တော်တို့ပေါင်းစပ်ပြီးဆောင်ရွက်တာဖြစ်ပါတယ်ဒီနေ့ကျပပြုလုပ်တဲ့ပြိုင်ပွဲဟိုအထိမ့်မှတ်ပေါ့သတင်းစာရှင်းလင်းပွဲပေါ့သတင်းစာရှင်းလင်းပွဲရဲ့မနက်ဖြန်ဖန်ပိုင်းအဲ့ဒါကတော့ကျွန်တော်တို့အဓိကကတော့ဒီအရှောက်လံပဲကောင်စီ OCA နောက်တစ်ခုကတော့တုတ်ပြည်သူသမ္မတနိုင်ငံတန်ယုံနောက်တစ်ခုကတော့ကျွန်တော်တို့ဟန်ချိုအေရှန်ဂိမ်းကျပရေးကော်မတီပေါ့အဲ့ဒါတွေရဲ့နောက်ကျွန်တော်တို့အားစားနဲ့လူငယ်ရေးဝန်ကြီးဌာနနောက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ပညာရေးဝန်ကြီးဌာနအဲပြီးတော့ကျွန်တော်လူမှုအနမ်းနဲ့ကိစ္စရေးပြည်နယ်နေရာခြားတိုင်းဝန်ကြီးဌာနဒါတွေအားလုံးပေါင်းစပ်ကြည့်နိုင်ပြီးဆောင်ရွက်တာဖြစ်ပါတယ်အဲကျွန်တော်တို့ပထမပိုင်းတော့အချအစားပြန်ပွဲပေါ့အချအစားပြန်ပွဲကတော့ကျွန်တော်တို့ဒါလက်ရှိမှာလည်း8000အချအစားပြန်ပွဲမေလမှာကျင်းပမှာဖြစ်တဲ့အတွက်ဒါတစ်ဆက်တည်းပေါင်းစပ်ပြီးတော့ရွေးချယ်လေ့ကျင့်နေတဲ့အပိုင်းဖြစ်ပါတယ်။အဲဒါအတွက်တော့တီးခြားကျွန်တော်တို့လုပ်ကြမှာမရှိဘူး။ကျွန်တော်တို့အာသာသမားတွေက8000အချအာသာပြိုင်ပွဲအတွက်လေ့ကျင့်နေနေမှာအာချအာသာပြိုင်ပွဲတွေအတွက်ပါဒါဆက်ပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာအာသာသမားရွေးချယ်မှုအပိုင်းကိုတော့ဒါလက်ရှိနေထားမှာတော့ကျွန်တော်တို့ဘာအာသာနည်းတွေပြိုင်မယ်ဆိုတာကိုဒါပြိုင်ပွဲတွေရဲ့အစဉ်လာရဟိုကျွန်တော်တို့ဘိုင်နံပါတ်လို့ခေါ်တာပေါ့။အဲ့ဒါလေးကိုကျွန်တော်တို့ပေးပို့ထားရမှာ။အဲပြီးလို့ရှိရင်ကျွန်တော်တို့အာချ8000အချအာသာပြိုင်ပွဲမှာဖြစ်ရနိုင်တဲ့အောင်မြင်မှုတွေပေါ်တယ်ဒီပြီးတော့အာရှအားစားပြိုင်ပွဲအတွက်ကိုဘယ်အားစားသမားတွေဘာပြိုင်မယ်ဆိုတော့အပိတရွေးချယ်သွားမှာဖြစ်ပါတယ်ဒါကတော့အာရှအားစားပြိုင်ပွဲကိစ္စပေါ့နောက်တစ်ခုကတော့ fan run ကိစ္စ fan run ကိစ္စကတော့ဒါဟိုကျွန်တော်တို့စိတ်ဝင်စားအောင်လှုပ်ဆော်စီအောင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကျွန်တော်တို့ပြိုင်ပွဲဟိုဒါနှစ်ပိုင်းလုပ်ဖို့ကျွန်တော်တို့ပြင်ဆင်ထားပါတယ်အဲပထမတစ်ချက်ကတော့ကျွန်တော်တို့အသက်73နှစ်အောက်လူငယ်တွေအတွက်ကိုကျွန်တော်တို့ကြိုက်ကစားအားစားခွင့်နဲ့မှာရှိတဲ့မီတာ400ပြေးလမ်းမြေမှာကျွန်တော်မီတာ400ပြန်ပွဲလေးလုပ်ပါမယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ73နှစ်နဲ့အထက်ပေါ့အဲ့ဒီဟာဒီအားလုံးကိုတော့ဒါစုပေါင်းပြီးတော့အထိမ့်မှဖြစ်တဲ့အတွက်ကြောင့်မို့လို့တက်တန်းညီတီးကြမခွဲတော့ဘဲနဲ့ကျွန်တော်တို့ဒါ 1.4 ကီလိုမီတာရှိတဲ့ပတ်လမ်းတစ်လျှောက်မှာဒါအထိမ့်မှပြေးပွဲလေးလုပ်မှာဖြစ်ပါမယ်။ပြန်ပွဲအားစားသမားတွေတော့ဆိုးဆိုးကကျွန်တော်ဆွေးနွေးသွားတဲ့အတိုင်းပေါ့ကျွန်တော်တို့ကဒါလာမယ့်မေလမှာက32ချိန်မြောက်8000အားစားပြိုင်ပွဲကမ္ဘောဒီးယားမှာပြိုင်မှာဖြစ်ပါတယ်။အဲပြီးတော့ဩဂတ်စ်လမှာတော့ကျွန်တော်တို့အခုတရုတ်ပြည်သူသမ္မတနိုင်ငံဟန်ချိုမြို့မှာ19ချိန်မြောက်အားစားပြိုင်ပွဲပြိုင်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့သဘောတူအရတော့တီးခြားရွေးချယ်မှုလုပ်ကြအောင်လို့တော့တီးခြားလေ့ကျင့်မှုမလုပ်တော့ကျွန်တော်တို့ကဒါအားစားသမားတွေကို8000အားစားပြိုင်ပွဲတွေလေ့ကျင့်တာနဲ့တွဲပြီးတော့ပဲနောက်လျှောက်ကျွန်တော်တို့လေ့ကျင့်ခဲ့တာပေါ့ဒါတစ်နှစ်ကြီးပါရှိပြီ။အဲဒီပြီးရင်တော့ကျွန်တော်တို့ဒါအာရှအာဇာပြိုင်ပွဲမှာတွားပြိုင်နိုင်တဲ့အဆင့်ရှိတဲ့အာဇာသမားတွေရွေးချယ်ပြီးရင်တော့ဒါကျွန်တော်တို့ဆက်ပြီးတော့စကမ်းပြင်သွားမယ်။ကျန်တဲ့အာဇာသမားတွေကိုတော့ကျွန်တော်တို့8000အားပွဲပြီးပါကျွန်တော်တို့ခဏဟိုအနာပေးတာလေးတွေကဲအနာပေးတာလေးတွေလုပ်သွားပါမယ်။အာရှအာဇာပြိုင်ပွဲအတွက်ကိုတော့ကျွန်တော်တို့ဆက်ပြီးတော့လေ့ကျင့်သွားပါမယ်။ကျွန်တော်တို့အနေနဲ့ဖြစ်ဆက်ပြောချင်တာကတော့ဒါအားကစားဆိုတာကဒါလူတယောက်ချင်းရဲ့ကျန်းမာရေးကိုဒါတစ်ယောက်ထောက်ကူဖြစ်ပါတယ်ဒီနေ့အစားတောက်နေထိုင်နေပြောင်းလဲလာတဲ့အမြဒါလူတွေရဲ့ကျွန်တော်တို့လူမျိုးတွေရဲ့အစားတောက်နေထိုင်ပြောင်းလဲလာတဲ့အမြကျွန်တော်တို့တွေးတိုးယောဂါစီကျိုယောဂါနှလုံးယောဂါဝါမျက်ယောဂါတွေဖြစ်နေတာအဲဒါတွေကိုအားစားလှုပ်ရှားမှုတွေလှုပ်ခြင်းအပြင်တက်တာတာတွေပျောက်ကင်းတာတွေဖြစ်တဲ့တာရကတွေရှိပါတယ်ဒါကမ္ဘာကျန်းမာရေးအဖွဲ့ကလည်းဒီတိုင်းပဲလက်ခံထားအဲ့တော့အားစားလှုပ်ရှားမှုလှုပ်ခြင်းဟာကျွန်တော်တို့အဲ့ဒီမကူးဆက်တတ်တဲ့အဲ့ဒီယောဂါလေးကိုကာကွယ်ဆေးတောက်ပြီးကုသခြင်းတက်ကိုကျွန်တော်တို့ငွေကုန်ချေချတတ်တာရဲ့ side effect ကင်းတဲ့
လှုပ်ရှားမှုဖြစ်ပါတယ်။ဒါကြောင့်မို့လူတိုင်းအားစားလှုပ်ရှားမှုကိုဒါတနေ့ကိုနိုင်ဝဲလောက်လှုပ်တင်ပါတယ်။အဲနောက်တစ်ချက်ကတော့ကျွန်တော်တို့ဒီနေ့ကဘာမှာရှင်ချင်းမှုမြင့်မားလာနိုင်တဲ့ပြနိုင်ငံတွေကအားကစားပြိုင်ပွဲတွေနဲ့ကိုယ်နိုင်ငံရဲ့အဆင့်တန်းကိုပေါ်ပြနေကြပါတယ်။နိုင်ငံချင်းချင်းပြိုင်ဆိုင်မှုတွေနဲ့ပေါ်ပြနေကြပါတယ်။အဲ့ညမှာအားကစားပြိုင်ပွဲမှာအောင်မြင်မှုရရှိခြင်းဟာနိုင်ငံတော်ရဲ့ဂုဏ်သိက္ခာကိုမြင့်တင်နိုင်တာဖြစ်ပါတယ်။အဲ့အားစားပြိုင်ပွဲတစ်ခုမှာပထမအရွှေစစ်ချုပ်ရတယ်ဆိုရင်အဲ့ဒီဆုရတဲ့နိုင်ငံရဲ့နိုင်ငံတော်အလံကိုတွင့်တင်ပြီးတော့သူ့မျိုးသားချင်းနိုင်ငံတော်တချင်းကိုတည်ဆုဂုဏ်ပြုရတဲ့အစဉ်အမှာဖြစ်ပါတယ်။ဒါနိုင်ငံတကာလည်းမှာတော်တော်ကိုထူးခြားတဲ့ကိစ္စဖြစ်ပါတယ်။အဲ့ဒီလိုဂုဏ်ပြုနိုင်တဲ့အနေအထားကလည်းကျွန်တော်အားစားမှာပဲရှိပါတယ်။ဒါကြောင့်မို့လို့အဲ့ဒီလိုနိုင်ငံကိုအားစားနဲ့မြင့်တင်နိုင်ဖို့အတွက်ဒါကျွန်တော်တို့လူငယ်တွေပေါ့ဒီနေ့လူငယ်တွေနေနဲ့ဒါအခုဒီနေ့ခေတ်စားနေတဲ့ကျွန်တော်တို့ online ကိစ္စတွေပေါ့အဲဖုန်းနေနဲ့ Facebook တွေတုံးဆွဲတာတွေနောက်ဂိမ်းဆော့တာတွေအလွန်ကြုံမလုပ်ဘဲနဲ့အားစားလှုပ်ရှားမှုဆောင်ရွက်ခြင်းဖြင့်တကူရေးကြမ်းမာကြံ့ခိုင်မှုအပြင်ကိုနိုင်ငံကုန်မှာဆောင်နိုင်တာဖြစ်တဲ့အတွက်အဲ့ဒါလေးဆောင်ရွက်နိုင်ဖို့အတွက်မီဒီယာဘိုင်းအောင်မိဘတွေအပိုင်းအောင်ရှားရှားမတွေအပိုင်းအောင်ကျွန်တော်နဲ့အားလုံးပူးပေါင်းပြီးဆောင်ရွက်မယ်ဆိုရင်ဒါကြမ်းမာကြံ့ခိုင်တဲ့မျိုးတွေဖြစ်လာမယ်လို့ယုံကြည်ပါတယ်အဲ့ဒါလေးဆောင်ရွက်ဖို့အတွက်မီဒီယာဘိုင်းကလည်းဝိုင်းဝန်းကူညီစေချင်ပါတယ်